ကောင်းပါလေရေမင်းကိုအမြဲတတိယနေပြီးတတိယတိုင်းလဲမင်းနာမည်ခေါ်နေမိတာကိုအချစ်လို့ဆိုရင်မင်းကိုငါချစ်တယ်မင်းအပြုံမှုလေးတွေကိုအမတ်ထင်ထင်မြင်ယောင်နေမိတာကိုအချစ်လို့ဆိုရင်မင်းကိုငါချစ်တယ်မင်းနဲ့အတူပျော်ရွှင်ကျင်နူးပွဲစိတ်ကူးရင်ဇလန်းဆင်နေမိတာဟာအချစ်လို့ဆိုရင်မင်းကိုငါချစ်တယ်မင်းကိုထိုက်တန်တဲ့ဘဝမှာအစဉ်ပြေပြေပျော်ရွှင်စွာနေစေချင်တာဟာအချစ်လို့ဆိုရင်မင်းကိုငါချစ်တယ်ကိုမျက်နှိုးတဲ့အရာကိုထိကြိုက်ပုံးပဲ့မှာစိုးလို့မတို့ရမထီရတာကိုအရန်ကြိုက်တဲ့အရာကိုပျောက်ကွယ်သွားမှာစိုးလို့မခူးရမချွေရတယ်လို့မင်းကိုလည်းထိကြိုက်နစ်နာသွားမှာစိုးလို့စိတ်ကူးနဲ့တောင်မပြစ်မှားရနိုင်တာကိုအချစ်လို့ဆိုရင်မင်းကိုငါချစ်တယ်မင်းခိုင်းသမျှမင်းအလိုကြအတိုင်းပျော်ရွှင်ကျင်နဲ့စွာလှုပ်ပေးနေရတာကိုအချစ်လို့ဆိုရင်မင်းကိုငါချစ်တယ်ကောင်းပါလေလူအများစုဟာအချစ်နဲ့တတ်မှတ်ခြင်းကိုကွဲပြားခြားနားစွာမသိကြပါဘူးမင်းရဲ့အရာရာကိုမျက်နှိုးတန်ဖိုးထားပြီးမင်းကိုပိုလာပါစေပိုတန်ဖိုးရှိစေချင်တာဟာငါရဲ့ချစ်မြတ်တာပါမင်းအလားကိုပဲမှတ်မောပြီးမင်းအလားကိုခူးချွေကမင်းကိုတန်ဖိုးမဲ့အောင်ပြုလုပ်ခြင်းတဲ့တတ်မှတ်မှုတတ်မဟုတ်ရပါကောင်းပါလေမင်းကိုပိုင်ဆိုင်ခွင့်ရခြင်းမရခြင်းထက်မင်းကိုအမြဲမြတ်နိုးစွာချစ်နေခွင့်ရခြင်းကိုငါပုံမှန်မောမိပါတယ်မင်းကိုတွေ့ဆုံခွင့်ရဖို့အကြောင်းဖန်လာတဲ့ကံတရားရဲ့မင်းနဲ့နှိစက်ခွင့်ရဖို့ကိုကြီးထောက်ပံ့ပေးကြတဲ့ပေါ့ဝန်းကျင်ရဲ့မင်းနဲ့တူရှိနေခွင့်ရတဲ့ဒီနိုင်ငံကြီးရဲ့မင်းနဲ့တူရှင်သန်ခွင့်ရတဲ့ဟောဒီလောကကြီးရဲ့အားလုံးကိုငါကျေးဇူးတင်ပါတယ်အားလုံးကိုငါကျေးဇူးတင်ပါတယ်အားလုံးကိုငါကျေးဇူးတင်